YouTube မှာအများအားဖြင့်ဖြစ်ဖြစ်ဝင်ငွေရှာဖို့အတွက်ပဲဖြစ်ဖြစ်ဗီဒီယိုဖိုင်တင်ဖို့အတွက်ဆိုအနည်းဆုံးဗီဒီယိုဖိုင်လေးတွေကိုရိုက်ကူးတိဖြတ်တတ်အမှာပါဒါကြောင့် online မှာ free ရပြီးတော့ရင်300လွယ်ကူမဲ့ video editing software 5မျိုးကိုလေ့လာကြည့်ကြအောင်ပါကျွန်တော်ရဲ့ဒီ YouTube channel ကိုလည်းပဲ subscribe လုပ်ခြင်း like share လုပ်ခြင်း bell button နှိပ်ခြင်းဖြင့်ကူညီပေးကြပါရန်မေတ္တာခံပါတယ်အဲ့တော့ကျွန်တော် open shot ကိုဘယ်လိုရှာမလဲသုံးစားတိုင်း Google search မှာကျွန်တော်ရိုက်ရှာလိုက်ပါအဲဆိုရင်ကျွန်တော်အဲ့ဒီမှာ download လုပ်မယ့် link လေးပေါ်လာပါပြီအဲ့ဒီ download လုပ်မယ့် link မှာပဲကျွန်တော်တို့နှိပ်ကြည့်လိုက်ပါနေပွင့်လာပြီဖြစ်ပါတယ်အဲ့ဒီကနေပြီးတော့ download လုပ်နိုင်ပါတယ်တကယ်တော့ဒီ software လေးဟာရိုးရိုးနဲ့တကယ်ကို free ရတဲ့ software လေးဖြစ်ပါတယ်။နောက်ထူးခြားတာကသူက Apple computer မှာရောကျွန်တော်ဒီ Windows computer မှာရောနှမျိုးလုံးသုံးနိုင်တာလေးရထူးခြားချက်ရှိပါတယ်။အဲ့တော့အပြောင်းအလဲသုံးတဲ့လူပဲဖြစ်ဖြစ်ကျွမ်းကျင်ကျင်သုံးနေတဲ့လူတွေဖြစ်ဖြစ်အခြေခံကတော့ဒါတွေကလိုအပ်တဲ့ software တွေဖြစ်ပါတယ်ခင်ဗျာ။သူရဲ့ feature တွေကိုကြည့်မယ်ဆိုလို့ရှိရင်တကယ်ကျွန်တော် track ဆိုလို့ရှိရင်ဒီမှာ unlimited track layer ရတယ်။နောက် clip တွေကျွန်တော်ဟလာဟိုရိုက်ထားတဲ့ clip တွေကိုလိုချင်သလိုပြောင်းကျင်နေဆိုလိုက်တဲ့မှာမျိုးစုံသူပေးထားပါတယ်။နောက်တစ်ခါကျွန်တော် video transition လုပ်တဲ့ဟာနောက်ကျွန်တော် image တွေထပ်တဲ့ဟာတွေ watermark ထည့်ခြင်းနောက်တစ်ခါကျွန်တော်ဒီစာတန်းထိုးခြင်းနဲ့ title တွေလုပ်ခြင်းနဲ့ title နဲ့ပတ်သက်တဲ့ကဏ္ဍတွေနောက် 3D animation တွေစသဖြင့်ပေါ့အကြောင်းအရာတော်တော်များများမှာဒီ software မှာဆောင်ရွက်နိုင်ကြောင်းဘုရားမှာဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ hit film ဆိုပြီးတော့ Google search မှာရိုက်ထည့်လိုက်ပါအဲဒီမှာ link ကျွန်တော်ပေါ်လာပါလိမ့်မယ်အဲ့တော့ hit film express ဆိုတဲ့ download link လေးကိုကျွန်တော်နှိပ်လို့ရပါပြီအဲဒီမှာနှိပ်လိုက်ရင်ဖြင့်ကျွန်တော် hit film express ဆိုတဲ့ page ကိုတွေ့ပါလိမ့်မယ်အဲမှာကျွန်တော် mac ရော windows ရောသုံးနိုင်တဲ့ free software လေးတစ်ခုဖြစ်ပါတယ်အဲ့တော့သူလည်းပဲတော်တော်လေးအသုံးပြုလို့ကောင်းတဲ့ software တစ်ခု video editing software လေးတစ်ခုဖြစ်ပါတယ် download လုပ်မယ်ဆိုရင်ဒီအကွက်လေးမှာနှိပ်ပြီးတော့ download လုပ်လို့ရပါတယ်ဒီအောက်ကိုဆက်ကြည့်ကြအောင်ဒီမှာသူ့ရဲ့ features လေးတွေမှာတွေ့နိုင်ပါတယ်ကျွန်တော်ဒီ professional video editor ဆိုပြီးပါတယ်နောက်full 2D နဲ့ 3D composition ဆိုပြီးပါတယ်။နောက် effect ground 410ကျော်ပါတယ်။နောက် free video tutorial တွေပါတယ်။ unlimited track and transition ဆိုပြီးတော့ transition လုပ်လို့လည်းပါတယ်။နောက်ထူးခြားတာသူ့မှာလည်းပဲ Windows နဲ့ Mac ပေါ့နော်ကျွန်တော် Apple computer မှာလည်းပဲကျွန်တော်သုံးနိုင်ပါတယ်။အဲ့တော့ပြောချင်တာကတော့ဒီ software ကလည်းကျွန်တော် free download လုပ်လို့ရပြီးတော့ရင် hit film express effective ကိုသုံးထားတဲ့ဇာခားများကိုလည်းပြသထားတာဖြစ်ပါတယ် Google search မှာ shout cut ဆိုပြီးတော့ရိုက်ပြီးတော့ enter ခေါက်လိုက်ပါအဲ shortcut ကိုရိုက်ပြီး enter ခေါက်လိုက်ရင် shortcut မှာပေါ်လာပါပြီဆိုတော့သူ့ကိုကျွန်တော်တို့ဆက်ပြီး click လုပ်လိုက်ရင်ကျွန်တော်တို့ဒီမှာ shortcut ရဲ့ page ပေါ်လာပါပြီဆိုတော့အဲ့မှာ download လုပ်မယ်ဆိုရင်ကျွန်တော်ဒီမှာ download လုပ်လို့ရပါပြီအဲ့တော့ဒီ shortcut ဆိုတဲ့ဒီ video editor လေးက free ဖြစ်ပြီးတော့ရင်မတမ်းမလဲသုံးအောင်ပြပါလားလွယ်ကူပါတယ်အဲ့တော့သူရဲ့ဒီ feature လေးတွေကျွန်တော်ကြည့်ကြအောင်ပါကျွန်တော် 4K အထိကို sport လောက်တာတွေ့ရတယ်အဲ့တော့သူရဲ့ဒီလုပ်နိုင်တဲ့ software တွေဒီမှာဆိုရင် webcam capture ပါမယ် audio capture ပါမယ် sport for 4K resolution ဆိုတော့ရေးထားပါတယ်နောက်တစ်ခါ color text noise and counter generator စသဖြင့်ပေါ့လေကျွန်တော်ဒီ video နဲ့သက်ဆိုင်တဲ့
effect တွေတော်တော်များများကျွန်တော် format တွေဆိုလို့ဆက်တယ်မှာ BM PGIF JPEG PNG SVG DG စသဖြင့်ပေါ့လေကောင်းတော့ကျွန်တော်မြင်ရပါတယ်အဲ့တော့သူရဲ့ဆောင်ရွက်ချက်တွေအားလည်းတော်တော်လေးကိုကျွန်တော် audio editing လုပ်မယ်ဆိုရင်လည်း audio နဲ့ပတ်သက်ပြီးတော့လိုအပ်တဲ့ကျွန်တော်တို့ supporting နေဒီမှာအကုန်လုံးရေးထားပါတယ်ဒီမှာ audio feature နဲ့ပတ်သက်ပြီး audio filter ရှိတယ် volume control ရှိတယ်နောက်အတားတိုးကျဲမီတာတွေနဲ့သူထိန်းလို့ရပါတယ်အဲ့တော့နောက်တစ်ခါ fade in တို့ fade out လောက်တာတို့နောက် audio mixer လောက်တာတို့စသဖြင့်ပေါ့လေကျွန်တော်တို့အသေးစိတ်ပါရှိပါတယ်နောက်တစ်ခါဒီမှာကျွန်တော်တို့ video pack နဲ့ပတ်သက်ပြီးတော့လည်းကျွန်တော်လိုအပ်တဲ့အချက်လက်တွေဒီမှာတော်တော်စုံစမ်းစစ်စစ်ကိုရေးရတာတွေ့ပါတယ်ဆိုတော့ဒီဟာလေးလည်းစမ်းသပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့တော်တော်များများeffect တွေကိုကျွန်တော်ထည့်သွင်းအသုံးပြုနိုင်တာတွေ့မှာပါ။အဲတော့သူစီမှာသူစားနာဒီ Mac ရောကျွန်တော်တို့ Windows ရောနော် Apple Computer ကျွန်တော်သုံးလို့ရတယ်ဆိုရင်သူစားချက်လည်းရှိပါတယ်။ဒီလိုလေးသုံးလို့ကောင်းတဲ့ free software လေးတစ်ခုဖြစ်ပါတယ်။နောက်တစ်ခုပြောခြင်းနဲ့free video editor လေးကတော့ကျွန်တို့ဒီ VREW easiest video editor လေးအကြောင်းဖြစ်ပါတယ်သူ့ကိုအဲ့ link ကြဖို့အတွက်ကြတော့ကျွန်တော်တို့ဒီ Google search မှာကျွန်တော် free video editor ဆိုတဲ့စာကိုရိုက်လိုက်ပါရိုက်လိုက်ပြီးတော့ကျွန်တော်ဟာ search လုပ်လိုက်ရင်ဒီအောက်ပါ link လေးကျလာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမှာကျွန်တော်VREW ဆိုတော့ link ကြလို့ရှင်အဲ့ဒီ link ကိုကျွန်တော်ဝင်လိုက်ပါအဲ့ဒီပေးထားတဲ့ link ကိုကျွန်တော်ဝင်လိုက်မယ်ဆိုလို့ရှင်ဟောက်ပါ page ကိုတွေ့ရမှာဖြစ်ပါတယ်တကယ်ပဲအမှန်တမ်းမ easiest video editing ဆိုပြောထားတဲ့အတိုင်းပဲရောရောဂူဂူနဲ့ video edit လုပ်တဲ့ editor လေးဖြစ်ပါတယ်ဒါပါဆိုလို့ရှင်ကျွန်တော် Windows ရောMac ရောပေါ့နော် Apple Computer ပါအသုံးလုပ်ရတဲ့ software ဖြစ်ပါတယ်။စာတန်းထိုးတဲ့နေရာ edit လုပ်တဲ့နေရာကျွန်တော်ခုနေလို့သလိုပေါ့လေပြုပြင်တဲ့နေရာမှာသူလည်းအမတန်လောလောကူကူနဲ့ကျွန်တော်လုပ်နိုင်တဲ့ software လေးဖြစ်ကြောင်းသိရပါတယ်။အဲ့တော့လေ့လာသူများအနေနဲ့လည်းပဲကျွန်တော်ဒီ software ကိုစမ်းသပ်သုံးချက်အဖြစ်လွယ်ကူကြောင်းပုံမှန်သိလာမှာဖြစ်ပါတယ်။နောက်တစ်ခုညွှန်းညံတာကတော့ကျွန်တော် DaVinci Resolve Video Editing Software ဖြစ်ပါတယ်။အဲသူ့ကိုတော့ထုံးကန်တိုင်း Google Search Box မှာ DaVinci Resolve ဆိုပြီးတော့ရိုက်ထည့်လိုက်ရင်ဟောက်ပါအတိုင်း DaVinci Resolve 16ဆိုတဲ့ link လေးကျလာပါလိမ့်မယ်။ဒီ DaVinci Resolve ဆိုတဲ့ Video Editing လေးကတော့နာမည်ကြီးပြီးတော့တကယ်ကိုကျွန်တော် HK Editing အထိရတယ်နောက်တစ်ခါထုံးတာတိုင်း visual effect တွေရော audio တွေရောအကုန်လုံးပေါ့လေအတော်တော်လေးကိုတို့ professional ကိုသုံးကြတဲ့ software လေးတစ်ခုဖြစ်ပါတယ်အဲ့တော့သူရဲ့ page ကိုဝင်ကြည့်လိုက်အောင်အဲ့တော့ဒါ DaVinci Resolve 16ရဲ့ page ဖြစ်တယ်မှာ download လုပ်မယ်ဆိုလို့ရှိရင်ဒီမှာdownload လောက်အောင်ဖြစ်ပါတယ်အဲ့တော့ဒါသူရဲ့ page မှာဟုတ်အကုန်လုံးလေ့လာနိုင်ပါတယ်အဲ့တော့ဒီကနေပြီးတော့လည်းကျွန်တော်တို့ video editing ကိုကောင်းကောင်းလေးကျွန်တော်ပြုလုပ်နိုင်တဲ့ software လေးဖြစ်ကြောင်းတင်ပြလိုပါတယ်ခင်ဗျာ